အလုံးမဲယေရှုခရစ်တော်ဖခင်ရဲ့နာမတော်မြတ်နဲ့မင်္ဂလာပါလို့ဥတော်ပထမကျွန်တော်နှုတ်ခွန်းဆက်တာပါတယ်။ဒီနေ့ဖခင်သခင်ပြင်ဆင်ပြီးတော့နေ့ရက်အချိန်တိုင်းဘုကျွန်တော်တို့ကောင်းမွန်စွာဖြင့်တက်ရှင်ခွင့်နဲ့အတူယခုကဲ့သို့အွန်လိုင်းကနေဆင်ကောင်းမွန်စွာဝိပုပိုးကွယ်ခွင့်အချိန်တိုင်းအတွက်ဖခင်သခင်အကြီးစိုးတော်ကိုဥတော်ပထမချီးမွမ်းလိုပါတယ်။ဒီနေ့တရားဒေသနာနာယူဖို့ခံယူနေကြတော့ယုံကြည်သူညီကောင်မတူတယောက်ချင်းစီတိုင်းအပေါ်တွင်လဲလူတို့ရဲ့ကြံစစ်မမီနိုင်သောဖျားသခင်ထံမှလာသောညီတက်ချင်းကြံ့မာခြင်းပျော်ရွှင်ဝမ်းမြောက်ခြင်းကောင်းကြီးမင်္ဂလာများအတိတ်ဖန်ရရှိပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့သအပ်ပါတယ်ယနေ့ကျွန်တော်တို့ကမ္ဘာလောကကြီးမှာကျွန်တော်လူသားတွေနော်ကမ္ဘာကြီးနဲ့ကျွန်တော်အနေနဲ့အစာချီပြီးပြောမယ်ဆိုလို့ရှိရင်မတရားမှုတွေညစွာခံနေရတယ်ကြောချသည့်နေရာပါဒီလိုပဲကျွန်တော်မြန်မာပြည်မှာလည်းယနေ့အင်မတန်မှခက်ခဲကြမ်းတမ်းတဲ့အချိန်ကာလကိုကျွန်တော်တို့ရင်ဆိုင်ကြော်လွားတွေ့ကြုံနေရတဲ့အချိန်ဖြစ်ပါတယ်ကောင်းမွန်ဆုံးဖြစ်ကြော်လွားနိုင်ဖို့အတွက်လည်းယနေ့ယုံကြည်သူတွေလည်းဆုတောင်းနေကြပါတယ်ခွန်အားယူကြပါတယ်တချို့ကြတယ်နော်သူတို့ဖြစ်မြန်မာပြည်သူပြည်သားတွေယနေ့ကောင်းမွန်စွာဖြင့်ကျွန်တော်အသက်ရှင်ဖို့အတွက်အဖျားသခင်ရဲ့ကွယ်ကာခြင်းကိုသူလိုအပ်လာပါတချို့နိုင်ငံတွေမှာယခုเนาะနိုင်ငံကြီးတွေမှာဆိုလို့ရှိရင်မတ်တောင်မတက်တော့ဘူးเนาะသွာလာလို့ရှာနေပြီဘောလုံးပွဲတွေဘယ်ကြည့်မလားပေါ့เนาะသူဈေးသွာလာတယ်ဘာကြည့်မလားเนาะအကုန်လုံးမတ်မတက်တော့ပါဘူးကျွန်တော်တို့เนาะနိုင်ငံတကာသတင်းတချို့နိုင်ငံကြီးတွေမှာဆိုမတ်မတက်တော့ဘူးကောင်းမွန်စွာဖြင့်သွာလာလို့ရှာနေပြီမနေ့တနေ့ကကျွန်တော်အင်းချင်းပေါ့เนาะနောက်အင်းချင်းဘင်္ဂလားဒေ့ရှ်မှာဆိုလို့ရှိရင်လည်းအကြောင်းတွေပြန်ဖွင့်ဖို့เนาะဖွင့်နေပြီဆိုတဲ့အကြောင်းအရာတွေကြားသိရပါတယ်သတင်းတွေရပါအမတန်မှစိတ်ထိခိုက်ရပါတယ်တွင်ကျွန်တော်အမတန်မှကျွန်တော်တို့ကြားသိတာစိတ်ထိခိုက်ကျွန်တော်မြန်မာပြည်မှာတော့ယနေ့မြန်မာပြည်သူပြည်သားတွေကပ်ဘေးကလည်းမကုန်သေးပါဘူးတစ်ဖက်ကလည်းကျွန်တော်အကြောင်းကလေးတွေအကြောင်းလဲတက်ဖို့ဆိုတော့လုံးဝညှော်လင့်ချက်မရှိတဲ့အခြေအနေဖြစ်ပါတယ်ဒီကြားထဲမှာပဲကျွန်တော်တို့ရဲ့ဒီနိုင်ငံရေးပြဿနာကြောင့်ဘယ်အချိန်မှာမဖြစ်မလဲဆိုတော့ကျွန်တော်တို့ဂျိုတင်ခံမှန်းလို့မရတဲ့အချိန်ဒီမြို့ထဲမှာလေရန်ကုန်မှာသူတစ်ဖြစ်သွာလာလှရှားခြင်းအသွားခီးနဲ့အပြန်ခီးเนาะတူချင်မှတူမယ်เนาะခါတိုင်းလို့မဟုတ်ဘူးယခုချိန်ဆိုလို့ရှိရင်ခါတိုင်းဆိုယခုချိန်ကတိတ်ဆိတ်နေတယ်တွေ့ရတယ်ဒီအကြောင်းအရာတွေကဒါယခုဖြစ်တည်နေတဲ့အကြောင်းအရာပေါ့မြင်ပါယူပါလေဒီအတွက်ကျွန်တော်တို့ယုံကြည်သူတွေဖျောက်ကိုခိုးလုံကိုးစားရမယ်ဖျောက်ကိုအားကိုးရမယ်အမျိုးဖျောက်ကျွန်တော်ဆူတောင်းဒီအခြေအနေမှာကျွန်တော်တို့ဖျောက်သတိမရဘူးဆိုရင်တော့ကျွန်တော်တို့တက်တာကအင်မတန်မှရည်သေးဖို့ကောင်းတယ်ဆိုတာလေးကိုဥစားပထမကျွန်တော်အနေနဲ့သတိပေးပြစီခွန်အားပေးပြစီနော်အတိတ်ဖန်ကျွန်တော်တို့ဖျောက်ကိုသတိရဖို့ဖြစ်ပါတယ်မတချို့ကြတော့စိတ်သက်ကြနေတယ်နော်အခက်ခဲပေါင်းစုံကြုံတွေ့နေရတဲ့ညီကောင်မောင်နှမတွေမာပြည်သူပြည်သားတွေလည်းများစွာရှိမှာဖြစ်ပါတယ်သူတို့ညာလေဖျားသခင်ကကျွန်တော်တို့ကိုကြမ်းစာအဖြစ်ခွန်အားပေးနေတယ်ဆိုတာလေးကိုကျွန်တော်ဆက်ဆင့်ခွန်အားပေးလိုပါတယ်။ဒီနေ့ကျွန်တော်အနေနဲ့အတောင်တော်အောက်မှာဆိုတဲ့အကြောင်းအရာအဖြစ်ခွန်အားပေးမှာဖြစ်ပါတယ်နော်။အတောင်တော်အောက်မှာဆိုတဲ့အကြောင်းအရာအဖြစ်ကျွန်တော်ခွန်အားပေးမှာဖြစ်ပါတယ်။ကျွန်တော်ရွေးချယ်ထားတဲ့ကျမ်းပါ90ခုမြောက်သောစာလံ။ဒီစာလံအဖြစ်လဲနော်။နေ့တိုင်းဆရာကြီးများစွာလည်းဝင်ကပါတယ်။ကျွန်တော်ငယ်ငယ်တုန်းကလည်း Sunday School အကြောင်းသားကျောင်းသူဘဝတုန်းကလေငငယ်တုန်းကကျွန်တော်တို့ဆရာကြီးဆရာမတွေကကျွန်တော်တို့သင်ပေးခဲ့တဲ့အလွတ်ကျမှတ်ခဲ့ဒါပေမဲ့ဒီကျမ်းချက်ဟာကျွန်တော်ဘယ်အချိန်မှရှိကျွန်တော်ခက်ခဲတဲ့အချိန်တိုင်းเนาะကျွန်တော်အမြဲတမ်းဆင်ခြင်နေဖို့ဘုရားသခင်ကเนาะကျွန်တော်တို့ခွန်အားကိုအမြဲတမ်းပေးနေတဲ့ကျမ်းချက်လေးဖြစ်ပါတယ်ဒီကကြောင့်ကျွန်တော်ဒီကျမ်းချက်ကိုပဲကျွန်တော်ယနေ့ခွန်အားပေးပါစီ90ခုမြောက်တော့ဆာလံအပိုင်ငယ်1ကနေ4เนาะကျွန်တော်အပိုင်ငယ်1ကနေ4အထိယနေ့ခွန်အားပေးမှာဖြစ်ပါအမြင့်ဆုံးသောဖျားဤကွယ်ကာရာဌာနအဒုနာနေတော်သူသည်အနန္တတကုရှင်ရှိကိုခိုရလေသည်သာဝရဖျားသည်ငါခိုလုံရာငါရက်တတ်ငါကိုးစားသောဖျားသခင်ဖြစ်တော်မူသည်ဟုငါပြောဆို၏ကယ်စင်စစ်မုတ်ဆိုးဤကြော့ခွင်းနှင့်၎င်းတည်တတ်သောအနာနှင့်၎င်းတင့်ကိုကင်းလွတ်စေတော်၏အတောင်တော်အမွေးနှင့်ဖုံးအုပ်တော်မူ၍အတောင်တော်အောက်၌တင်သည်လုံးဂျုံစွာနေရလေသည်တစ္ဆာတော်သည်တင်ဤဒိုင်လွာ
ဖြစ်လိမ့်မည်နော်ဒါကျွန်တော်ကျွန်တော်လေးထီပဲဝင်ကားမှာရှိပါတယ်နော်လေးထီပဲကျွန်တော်ခွန်အားယူဖြစ်ပါတယ်အပိုင်ငယ်အားလုံး16ပိုက်ရှိပါတယ်ဒီနေ့အားတဲ့အချိန်မှာကျွန်တော်ဒီအလွတ်ရပြီးသားချမ်းပိုက်ကိုလည်းနော်ကျန်းစာအုပ်ကိုဂိုင်ပြီးတော့ဒီချမ်းပိုက်ကအလွတ်ရပါတယ်နော်အလွတ်ရပြီမဲ့လည်းကျန်းစာအုပ်ကိုဂိုင်ပြီးတော့ယနေ့ကျွန်တော်တို့ဖုန်းလည်းမဂိုင်ဘူးနော်ကျန်းစာအုပ်ကိုကျွန်တော်ဂိုင်ကျန်းစာအုပ်ကိုဂိုင်ပြီးတော့အားတဲ့အချိန်လေးမှာဒီ60တခုမြောက်သောစာရန်လေးကိုဖတ်ယူပြီးတော့ယနေ့ point you ယူစီခြင်းပါတယ်ယနေ့ဒီကိုလေးနော်ဒီကိုမောင်မအားလုံးဒီကြမ်းကြက်လေးကိုကျွန်တော်တို့ခွိုင်းစေခြင်းပါတယ်အချိန်ပေါင်းဘယ်လောက်ရှိပြီကျွန်တော်မသိဘူးအားလုံးเนาะဒါယနေ့အစ်တစ်ပတ်ဖျားသခင်မိတ်ဆွေကိုခွန်အားပေးมาဖြစ်ပါတယ်ယနေ့ကျွန်တော်တို့ပူဆွေးတော့ကရောက်နေရပါတယ်မိမိရဲ့ပိုင်ဆိုင်မှုကြောင့်เนาะဒါမိမိရဲ့ဒါလုံခြုံမှုအတွက်အာမခံချက်မရှိပါဘူးတည်င်းနေပါတယ်ကျွန်တော်ကြားရတယ်ညို့ညို့เนาะအာမခံချက်လို့ရမှာရှိပါဒီချိန်မှာဖျားသခင်ကျွန်တော်ကွဲကမယ်ဆိုတဲ့အကြောင်းအရာလေးဖြစ်ပါတယ်เนาะဒီချိန်မှာကျွန်တော်မိမိကိုယ်ကိုမိမိအာကိုနေလားဖျားကိုအာကိုနေလားဆိုတာလေးကိုယနေ့ပြောကပြပြလေးเนาะကျွန်တော်တို့ဒါစဉ်းစားကြည့်ချင်ပါတယ်ဖျားသခင်ကတော့ဒါကျွန်းမဲ့အနိုင်မဲ့ကွဲကခြင်းရှိပါတယ်သူတပြည့်ယနေ့အမေရိကန်နိုင်ငံကိုကျွန်တော်အနေနဲ့ဒါဥပမာလေးပေါ်ပြလိုပါတယ်ဥပမာအမေရိကန်နိုင်ငံဆိုလို့ရှိရင်အမှားကျန်းစာအဖြစ်ထူထောင်ခဲ့တဲ့နိုင်ငံလည်းဖြစ်ပါတယ်နော်အင်မတန်မှအားကြီးတယ်ဆိုတဲ့နိုင်ငံဖြစ်ပါတယ်သူတို့လည်းနော်အာဒီနှစ်ပိုင်းပေါ့နော်ဒီရာစုဒီဘက်ရာစုပိုင်းမှာအမေရိကန်ဆိုလို့ရှိရင်ကမ္ဘာနံပါတ်1အားလုံးနဲ့တည်တာဖြစ်ပါတယ်သူတို့လည်းသူတို့တိုင်းပြည်ကိုသူတို့တန်ဖိုးထားတယ်သူတို့လည်းအရန်ကိုပါလေဝါကြွားခဲ့တယ်နော်နိုင်ငံတော်ကြီးအင်မတန်မှမြင့်မြတ်တယ်ဆိုဒါပေမဲ့1930ခုနှစ်ပေါ့နော် 1930 ပေါ့နော်ဒီချိန်မှာလဲအမေရိကန်နိုင်ငံကဒါကမ္ဘာစီးပွားရေးပြက်ကဲနေတော့ဒါကြုံတွေ့ရတဲ့အခါမှာသူတို့နိုင်ငံမှာလဲအင်မတန်မှဒါခက်ခဲချင်းကြီးကြုံတွေ့ရပါတယ်ဒီချိန်မှာနော်တချို့ဆိုလို့ရှိရင်ဒါကိုကူကိုတတ်သေးတဲ့အခြေအနေမျိုးကြီးတော့ကြုံရပါတယ်နော်ကျွန်တော်တို့တမိုင်းမှာမှတ်သားရပါတယ်နောက်ဆုံးတော့သူတို့ရဲ့တမရကနေပြီးတော့ဒီ60ခုမြောက်တော့နော်ကြံပိုက်အားဖြင့်နော်ဒီသူရဲ့ပြည်သူတွေကိုအားပေးခဲ့တယ်ဆိုတော့အကြောင်းအရာဖြစ်ရင်ဒီကျွန်တော်တို့တမိုင်းမှာမှတ်တမ်းတင်ခဲ့ရပါတယ်ဒီလိုပဲနောက်1940ပေါ့နော်40 41စပြီးတော့ဒုတိယကမ္ဘာစစ်မှာပြန်ကြုံရပြန်ပါတယ်အမေရိကန်တွေဒီချိန်မှာလည်းသူတို့ရဲ့မမျော်လင့်မဲနဲ့ဂျပန်တွေကနေပြီးတော့ပလဲစိတ်ကန်းကိုပုံကျဲခဲ့ဒါလည်းအားလုံးတမိုင်းမှာကျွန်တော်တို့နော်မှတ်သားရပါတယ်ဗီဒီယိုစကားတော့ရှိပါတယ်ကျွန်တော်ဗီဒီယိုစကားပါเนาะကြိုက်ထားတယ်အင်မတန်မှအခြေကွဲဖို့ကောင်းပါတယ်သူတို့မှအားလုံးပြည့်စုံတယ်เนาะဒါစီးရေးစီရပေါ့အကုန်လုံးတကက်နောက်ဆုံးပေါ့เนาะသူခစ်ထုတ်ကအကောင်းဆုံးသူတို့စိတ်ချရအောင်သူလှုပ်ဆောင်ထားဖြစ်ပါဒါပေမဲ့เนาะဒီနေ့ကျွန်တော်ဆိုလိုချင်တာကဒါလုံခြုံမှုမရှိခြင်းကိုကျွန်တော်ဆိုလိုချင်ဖြစ်ပါတယ်เนาะသူတို့ရဲ့ဒါအတတ်ပညာတိပညာအဖြစ်တိဆောက်ထားတဲ့အရာမလုံခြုံပါဘူးเนาะဂျပန်တွေကအလင့်ငတ်ဘုံကျဲတိုက်ခိုက်တဲ့အခါကျမှသူတို့မျောလင့်ချက်တွေအကြီးကြီးပျက်စီးသွားတယ်ဆိုတာကိုကျွန်တော်တို့တမိုင်းပါလေအမှတ်သားရပါတယ်ဒီနေ့ဗီဒီယိုစကားလည်းထွက်တာပါဒီဗီဒီယိုစကားကိုအားဖြင့်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒါအင်မတန်မှသူတို့ရဲ့စိတ်တက်ကြတဲ့အရာတွေနော်ပျက်စီးဆုံးရှုံးတဲ့အရာတွေကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီလိုပဲသူတို့လည်းဝမ်းနဲ့ပက်လက်ဖြစ်နေတဲ့အချိန်မှာနောက်ဆုံးသူတို့ရဲ့တမရကနေဒီ60တခုမြောက်သောစာလန်အားဖြင့်နော်ပုံနေထုတ်ဝေပြီးတော့စစ်သားတွေကိုပြန်လည်ပြီးတော့ဝင်မှခွန်အားယူစီတာဒီချိန်မှာတို့လည်းခွန်အားရလာပြီးတော့ဒီ60တခုမြောက်သောစာလန်အဖြစ်တို့ရဲ့အတ္တဘဝအတ္တတာတစ်တပံခွန်အားဖြစ်လာတယ်ဆိုတာကိုဒီမှာမှတ်သားရပါတယ်ဒီလိုပဲဒီ US အမေရိကန်နိုင်ငံဆိုတတိယအချိန်နော်လွန်ခဲ့တဲ့နှစ်ပေါင်း20နယူးယောက်မှာနော်အမေရိကန်နော်ဒါက World Trade Center ကိုမှွာတိုက်မှွာညှိနှောင်းလို့ဒါလေရင်နဲ့တို့ရဲ့လေရင်နဲ့ပြန်ပေးဆွဲပြီးတော့ထိုက်ခိုက်ခြင်းကိုသူတို့ကြုံရပါတယ်ဒါလည်းမချာသေးပါဘူးလွန်ခဲ့နှစ်20เนาะမနေ့တနေ့ကဒါစက်တင်ဘာ9ရက်စက်တင်ဘာ17ရက်နေ့ရာဆိုလို့ရှိရင်သူတို့နှစ်20ပြည့်ပြုလုပ်ခဲ့တယ်ဆိုတာကျွန်တော်တို့အားလုံးလည်းတွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ကျင်ဗီဒီယိုเนาะဒါဗီဒီယိုရိုက်ထားတာမဟုတ်ပါဘူးသူတကယ်အဖြစ်ပြက်ကိုเนาะဒါကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဗီဒီယိုတွေမှာသတင်းတွေမှာဒီအမွာညီနောင်ထဲမှာစီးပွားရေးဆိုင်ရာเนาะဒါအများကြီးဆုံးရှုံးမှုများစွာရှိပါလူပေါင်း2000ကျော်เนาะ3000ဒီပါပေါ့เนาะတည်ကြည်သွားတယ်ဆိုတာကိုကျွန်တော်တို့အားလုံးသိအောင်ဖြစ်ပါတယ်
ဒီเจ้าหยาကိုသူတို့တွေ့ခြင်းအပြင်အမတန်မှအမေရိကန်ပြည်သူတွေလည်းတုံလုံး66သွားပါတယ်เนาะဒီချိန်မှာသူတို့လည်းအထူးသဖြင့်ပေါ့နယူးယောက်မှာရှိတဲ့ဒါအမေရိကန်နိုင်ငံသူနိုင်ငံသားတွေဆိုတော့ကြောက်လန့်ခြင်းကိုသူတို့ကြုံဆုံရတာဖြစ်ပါတယ်ယနေ့လောကမှာကျွန်တော်တို့ရဲ့သိပ္ပံပညာတွေအောင်မြင်ခြင်းတွေကျွန်တော်တို့ရဲ့စီးပွားရေးဆိုတဲ့အရာတွေကအမတန်မှဒါလုံခြုံစိတ်ချမရှိဘူးဆိုတော့ကိုထက်ထက်ယနေ့ကျွန်တော်တို့ကိုဖော်ပြနေဖြစ်ပါတယ်ယနေ့ကျွန်တော်တို့လည်းတောက်ခြင်းစီတိုင်းလည်းဒါကြုံတွေ့ခုမှာပါမိဘညီကောင်မနော်မိဘများလည်းကြုံတွေ့ခုမှာပါဖွေးဖွားလည်းကြုံတွေ့ခုကြမှာပါယနေ့ကျွန်တော်တို့ရဲ့ငွေချင်းတွေလည်းကြုံတွေ့ခုမှာပါကျွန်တော်တို့ရဲ့ထိုက်တန်တဲ့ဒါစုံစမ်းခြင်းထိုက်တန်တဲ့ကျွန်တော်တို့ရဲ့ဒါဘဝအတ္တမှာကျွန်တော်တို့ ਨੇ ကျွန်တော်တို့ရဲ့ဘဝအတ္တပေါ်မှာမူတည်ပြီးတော့ခက်ခဲခြင်းတွေယနေ့ကျွန်တော်တို့ကြုံဆုံခုကြမှာပါဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ကိုအကွဲကားတယ်ဆိုတဲ့အကြောင်းအရာယနေ့ယုံကြည်သူတွေကတသက်ခံဖို့ရှိနေမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တက်တည်ခံဖို့မရှိဘူးဖခင်ရဲ့ကောင်းမြတ်ခြင်းကိုပြောစရာမရှိဘူးဆိုရင်တော့မိတ်ဆွေဒါဖခင်ကိုကျွန်တော်တို့ဆုတောင်းပြီးတော့ဖခင်နဲ့အတိတ်တည်းဘဝကိုအစပြုဖို့လိုအပ်နေပြီဆိုတာကိုကျွန်တော်လည်းဒါအတိပေးပါရစေထို့သဖြင့်ယနေ့လိုခေတ်ချိန်ကာလမှာဖခင်သခင်ကိုကျွန်တော်တို့ကိုယ်လုံးကိုးစားဖို့ဖခင်သခင်ကအင်မတန်မှဒါအရေးကြီးတယ်ဆိုတဲ့အကြောင်းနော်ဖခင်သခင်ကကျွန်တော်တို့ကောင်းကြီးမင်္ဂလာပေးဖို့အစဉ်သင့်ရှိတယ်ဆိုတဲ့အကြောင်းလေးကိုဝင်ကားဖြစ်ပါတယ်နံပါတ်1အနေနဲ့အမြင့်ဆုံးသောဖခင်ရဲ့ကွယ်ကာဌာနတော့ခုနကကျွန်တော်တို့ဆိုလိုခဲ့တဲ့အတိုင်းပဲဒါလောကယာတွေကလုံးဝအာမခံချက်မရှိဘူးเนาะဒါပေမဲ့ဖခင်ကအမြင့်ဆုံးသောဖခင်ကွယ်ကာဌာနတော့ဒီနေ့ကျွန်တော်တို့ဘယ်ဖခင်တွေအများကြီးရှိပါလဲဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်ကတော့เนาะကျွင်းမဲ့ယာဝေးဖခင်เนาะစัจ java ဝလာတစ်ခုလုံးကိုပိုင်တအုပ်ဆိုးတော်မူတော့เนาะကျွန်တော်အားလုံးအရာကိုဖန်ဆင်းထားတဲ့ဖခင်ဖြစ်ပါတယ်ကမာလောကကြီးကိုဖတ်ကျွန်တော်ကမာဦးချမ်းခန်းကြီးတက်ခန်းငယ်တက်နော်အစဦး၌ဘုရားသခင်ဒီကောင်းကင်နဲ့ဒီကြီးကိုအားလုံးကိုဖန်ဆင်းပြီးပါလူအားလုံးကိုဖန်ဆင်းတဲ့ဘုရားဖြစ်ကျွန်တော်တို့ယနေ့အမြင့်ဆုံးသောဘုရားကိုကုကွယ်ကျွန်တော်ကုကွယ်တဲ့ဘုရားယနေ့အစ်တဖန်သတိရလိုက်ပါနော်ဘုရားကကျွန်တော်တို့အားလုံးကုကွယ်ဖန်ဆင်းတဲ့ဘုရားဖြစ်တယ်ယနေ့ဘုရားတွေညသောရှိပါတယ်နော်ဒါဣတီလာဖြစ်မှလည်းနော်ဒါတာမန်တိရရက်ကနေစပြီးတော့เนาะနောက်ဆုံးဘာလံဘုရားထိဣတိလာတမိုင်းတောက်လျှောက်ကိုကြည့်ဘုရားတွေအများကြီးပဲဒီလိုယောမခင်မှာဆိုလဲယောမဘုရားเนาะယောမဘုရားတွေလည်းအများကြီးပဲမသူတို့မှလည်းဒီမဲ့သူတို့ဘုရားတွေကကန့်တတ်ချက်ရှိเนาะအဆုံးသက်ရှိတယ်ဂရိမှာဆိုလဲဂရိเนาะကျွန်တော်ဂရိဘုရားတွေအများကြီးပဲဂရိနဲ့ဘုရားတွေအများကြီးเนาะကျွန်တော်ကြားမှုမှာပါဒီနေ့ခေတ်လူငယ်လေးကလေးငယ်လေးဆိုနားလည်ဖို့ဆိုရင်ကျွန်တော်ယနေ့ဗီဒီယိုကားတွေယောမအင်ပါရာဇက်ကားတွေအများကြီးရှိတယ်เนาะဒါဒီတော့ဒါရာဇဝင်ကားကြီးတွေရှိတယ်အဲ့စကားတွေမှာကြည့်ရင်ကျွန်တော်နှစ်ဖျားတွေပြောရမှာပါသူတို့ပူဇော်ခြင်းပတ်တာခြင်းเนาะညာဆိုရှိပါတယ်သူတို့ဖျားတွေကတော့ယနေ့အကန့်အသတ်ရှိတာဖြစ်ပါတယ်ဟောသူတို့တွေလည်းမဆွမ်းဘူးမဟုတ်ဘူးဆွမ်းပါတယ်เนาะမလုံနိုင်ဘူးမဟုတ်လုံနိုင်ပါတယ်သူတို့လည်းเนาะဘာမကြမ်းပါခြင်းတွေပျောက်နိုင်နေဗျာသူတို့လည်းအဆုံပေါ့ဒါပေမဲ့သူတို့မှာသူတို့ရဲ့တကူတွေကအကန့်အသတ်ရှိတယ်ဆိုတာလည်းယနေ့ကျွန်တော်တို့သိရပါဘူးဒါပေမဲ့ကျွန်တော်တို့ကုကယ်တဲ့ဖျားကတော့ခုနကျွန်တော်ပြောလို့ပဲအရာအလုံးကိုဖန်ဆင်းတယ်စာတမ်းမနာကိုလည်းကျွန်တော်တို့ဖန်ဆင်းခဲ့တာကောင်းကင်တမန်ကိုလည်းဖန်ဆင်းခဲ့တာအရာလုံးကိုဖန်ဆင်းခဲ့တယ်ဒါပေမဲ့စာတမ်းမနာကသူ့ရဲ့ဒါကြောင်းလဲခြင်းကြောင့်ဖခင်ရဲ့ပြစ်ပယ်ခြင်းကိုခံရတဲ့ကောင်းကင်တမန်ဘာဖြစ်ပါလဲဆိုလိုတော့ကယနေ့ကျွန်တော်တို့ယုံကြည်သူမိတ်ဆွေဖခင်သခင်ကကျွန်တော်တို့ကိုဖန်ဆင်းတာလေဖခင်သခင်ကကျွန်တော်တို့အကောင်းဆုံးဖြစ်ခိုးလုံကိုးစားမှုဖြစ်ပါဆိုတဲ့အကြောင်းအရာလေးကိုကျွန်တော်သတိထားဖို့เนาะဒါကျွန်တော်နေဖော်ပြလိုချင်ဖြစ်ပါတယ်အခြေအကောင်းကောင်းကျွန်တော်လိုအပ်ပါတယ်နေပူလို့ရှိရင်ခြေလိုပါတယ်လေမုန်တိုင်းနေပါတိုက်မယ်ဆိုချင်အခါခွေလိုပါတယ်ဒီအတွက်ကြောင့်ယနေ့ကျွန်တော်တို့အမြင့်ဆုံးသောဘုရားသခင်ရဲ့ကွယ်ကာခြင်းကိုယနေ့ကျွန်တော်တို့ခံယူဖို့အတွက်မိတ်ဆွေအတိတ်ဖန်ဘုရားကိုသတိရလိုက်ပါဘုရားကိုယနေ့ခိုးလုံကိုးစားလိုက်ပါဆိုတဲ့အကြောင်းအရာနဲ့နံပါတ်၁ကျွန်တော်ဖွာပေးလိုပါတယ်နောက်ဒုတိယချက်နေတော့ထာဝရဘုရားသခင်ကြီးငါကိုးစားသောဘုရားဖြစ်တယ်ဆိုတဲ့အကြောင်းအရာပေါ့နော်ဆာလံဆရာကရေးဆက်ထားပါထာဝရဘုရားသခင်ကြီးငါကိုးစားသောဘုရားသခင်ဖြစ်တော်မူတယ်ယနေ့ကျွန်တော်တို့ဘုရားကိုကိုးစားနေဒါလေးကိုစင်ကြီးမှုသူတစ်ဖြစ်မြမပြည်သူပြည်သားတွေကတော့ဒါယုံကြုံမှုကင်းမဲ့နေတဲ့အခြေဖြစ်ပါတယ်နော်လုံခြုံမှုကင်းမဲ့တယ်ကျွန်တော်ပတ်ဝန်းကျင်မှာ
ဒုက္ခရောက်လို့ရှိရင်ကျွန်တော်တို့တိုင်တန်းမှုအတွက်အင်မတန်မှဒါမင်းမဲ့ဇိုက်ကြုံရတဲ့အချိန်ဖြစ်နော်ရေစခန်းမရှိဘူးနော်ရက်ွက်ရောမရေရဘူးနော်ရေစခန်းလည်းမရေရမတိကြဖြစ်နေတယ်ကျွန်တော်ကပြဿနာဆိုတာကနော်ဒီနေ့ကျွန်တော်တို့ကြုံလို့ရှိရင်အင်မတန်မှခက်ခဲမဲ့အချိန်ဆိုလို့ကျွန်တော်ကဒီအချိန်မှာကျွန်တော်တို့ဘုရားကိုကိုးစားနေတယ်ဖျားကိုကျွန်တော်ဒီချိန်မှာမှမကူစားသေးဘူးဆိုတော့ကျွန်တော်တို့အင်မတန်မှဒါစိုးရင်စရာအခြေအနေရောက်နေပြီဒါလေးကိုကျွန်တော်လည်းပေါ်ပြပြရစီကျွန်တော်ဒီနေ့ဖျားကိုကူစားပါနော်လွန်ခဲ့တဲ့အချိန်ကကျွန်တော်ကြုံခဲ့ပြီးပါလွန်ခဲ့တဲ့2လ3လလောက်ကနော်အင်မတန်မှဒါကိုဗစ်တတိယလိုင်းကြီးကျယ်လိုင်းတန်တုန်ရတဲ့အချိန်ကကျွန်တော်တို့ဒါအင်မတန်မှခက်ရခက်စစ်ရုန်းကန်ခဲ့ရပါအောက်ဆီဂျင်တွေတန်းစီခဲ့ရလူမှုကူညီရေးတွေများစွာပရိုက်တာတွေလှုပ်ဆောင်တယ်ဆိုတော့ကျွန်တော်မျက်စိနဲ့တွေ့ရပါတယ်ဒီနေရာမှာလှုပ်ဆောင်တဲ့လူတွေကိုတားဆီးခြင်းလက်ခံရတယ်เนาะကျွန်တော်အောက်ဆီဂျင်စိတ်ုံလဲစသဖြင့်ပေါ့เนาะဒါကြုံဆောင်ရတဲ့မိတ်ဆွေတွေကိုကျွန်တော်အားလုံးတစ်ဖူးတည်းတူတည်းတွေ့ကြုံရတဲ့ညီကောင်မောင်နှမတွေကပို့ပြီးတော့ဒါသိကြပါဆိုလိုချင်တာကခက်ခဲခြင်းများစွာရှိပါတယ်အသက်ရှင်ခြင်းอ่ะမြန်မာပြည်မှာဆိုလို့ရှိဒီလိုအချိန်မှာကျွန်တော်မြင်နေကြားနေတွေ့နေရတယ်သူကလည်းကိုယ်တိုင်ကိုကြက်ခံစားရတယ်ဒီအချိန်မှာမှကျွန်တော်တို့ဘာကိုလုံးကိုးစားနေလဲဆိုတာလေးကိုကျွန်တော်နေတာမိကုန်လေးမေးပြစီနော်ဖះကိုဒီအချိန်မှာမကိုးစားဘူးမကိုးလို့မကိုးစားသေးဘူးလားမိတ်ဆွေငါကတော့လွတ်ပါသေးတယ်ဆိုလို့ရှိရင်နော်ဒါတခုတော့ကျွန်တော်တို့လိုအပ်နေပါပြီနော်မိမိရဲ့ပိုင်ဆိုင်မှုမိမိရဲ့ဒါအောင်မြင်ကြော်ကြားမှုနော်မိမိရဲ့ဆွေမျိုးအတိုင်းဝိုင်းမိမိရဲ့မိဘဒါကိုလုံးကိုးစားနေမယ်ဆိုလို့ရှိတော့ဒါအစ်မတန်မှအနေရများမှုရှိပါတယ်ဒီနေရာမှာဒီချိန်မှာကျွန်တော်တို့ဖះကိုကူစားဖို့ဖះလို့မရှိရဲဆိုတဲ့အကြောင်းအရာကိုကျွန်တော်ဝင်ကားပြရစီစာလံဆရာကတော့ထာဝရဖះသခင်ဒီငါဤခိုးလို့များရဲတိုက်ဆိုပြီးတော့သူစာဖွဲ့ထားတော့ကျွန်တော်ပြရမှာဖြစ်ပါတယ်နော်ရဲတိုက်ဆိုတဲ့အချိန်မှာကျွန်တော်ဣတီလနိုင်ငံတွေမှာရဲတိုက်ခိုင်ခန့်စွာစောင့်ထားပါတယ်နော်ရဲတိုက်တွေကိုကျွန်တော်တို့လေးတွေဓာတ်တွေလှန်တွေနော်ပြစ်မယ်ဆိုလို့ချင်းဒါပြစ်လို့မရအောင်ကွဲကားခြင်းနဲ့ကွယ်ကာထားတယ်နော်ဒီမုံတိုင်းဒံကနေပြီးတော့လေနော်ကွယ်ကာထားတယ်အလုံးစုံကိုကွယ်ကာနိုင်ဖို့အတွက်ရဲတိုက်ကြီးတွေကိုဆောက်လုပ်ထားတာပြပါယနေ့တိုင်အောင်လဲဒါနောက်ဥရောပနိုင်ငံတွေမှာရဲတိုက်ကြီးတွေပြေးရမှာဖြစ်ပါဆိုလိုချင်တာကယနေ့ဖျားသခင်ဟာဆိုလို့ရှိရင်ရဲတိုက်ဆိုပြီးတော့ဆာလန်ဆရာကဖွဲ့ဆူထားတယ်ဒီနေ့ကျွန်တော်တို့ကလည်းနော်ကျွန်တော်တို့ရဲ့ခိုးလို့ကိုးစားခြင်းအရာကဘာလဲဆိုတဲ့နေ့ကိုတစ်တပတ်ဆန်းစစ်ပြီးတော့ထာဝရဖျားသခင်ကိုကျွန်တော်တို့ရဲ့ခိုးလို့ကိုးစားဖို့ဒီနေ့စပြုကြရအောင်နော်ဆိုတဲ့အကြောင်းအရာနဲ့ကျွန်တော်နံပါတ်1နဲ့ဖွာပေးလို့ပါတယ်နောက်အချက်3နေနဲ့ကျွန်တော်လုံခြုံစွာနေရပြီနော်ကျွန်တော်ဖျားသခင်ကိုကိုးစားမယ်ဆိုလို့ကျွန်တော်လုံခြုံစွာနေရမယ်ဒီနေ့ကဘာကြီးကတော့ကျွန်တော်တို့လုံခြုံမှုအင်မတန်မှအားနေပါတယ်အများစွာကျွန်တော်တို့တုံ့ပြရပါကြားမှာပါနော်လေရင်တွေပျောက်ဆုံးသွားတာတို့ပါတို့နော်လေရင်တွေပြစ်ချခံရတာတို့ဒါတွေကျွန်တော်တို့မသိရဘူးနော်အချိန်ကြာကြီးအချိန်ကြာမှပဲသိရတယ်နော်လေရင်ပျောက်ဆုံးသွားတယ်တို့များစွာပါကျွန်တော်ယနေ့ကြုံဆုံးရပါတယ်နော်ပျောက်ဆုံးသွားတဲ့အရာတွေကျွန်တော်ကြားသိရတဲ့အရာတွေကဒါယနေ့သိပ္ပံပညာလည်းလုံးဝစုံစမ်းလို့မရတဲ့အရာတွေယနေ့များစွာရှိပါတယ်ကြောက်ဖို့ယနေ့ကျွန်တော်တို့ဖះကိုကူစားကြယနေ့ကျွန်တော်တို့လည်းဘယ်အချိန်ဘယ်လိုဘုံနေလာမလဲနော်ပောက်ကွဲမလဲပြောမရဘူးမနေ့ကဆိုလို့ရှိရင်လည်းကျွန်တော်တရင်မှာတက်လာပါတယ်အိမ်ထဲမှာတီဗီကြည့်နေတဲ့တားမိတယ်เนาะဘုံအိမ်ထဲရောက်သွားပြီးတော့เนาะဒါတည်ဆုံးသွားတဲ့လူရှိစသဖြင့်ပေါ့เนาะဘာမှမသိရတဲ့ကျွန်တော်ဆိုလိုချင်တာကဥပမာကျွန်တော်ယနေ့ဒါကျွန်တော်ကြားသိနေရတဲ့အရာကျွန်တော်နိုင်ငံသူနိုင်ငံသားတွေဒီလိုပဲအချိန်ပါဖြစ်လို့ကျွန်တော်မသိရတဲ့အချိန်ဆိုလိုရတဲ့ယနေ့ကျွန်တော်တို့ဘုရားသခင်ကိုးစားလိုက်မယ်ဆိုကျွန်တော်ကဒါလုံးချုံစွာနေရမယ်ဆိုကဒါဘုရားရဲ့ဘာမှကံချက်ကိုယနေ့ကျွန်တော်တို့လိုက်လျှောက်ဖို့ဘုရားသခင်အလိုတော်ရှိတာဖြစ်ပါတယ်เนาะစာလံဆရာကတော့ထာဝရဘုရားသခင်ဒီလုံခြုံမှုကိုပေးတယ်ဆိုတဲ့အကြောင်းအရာကိုသူဘာမှခံပြီးတော့ရေးဆက်ထားတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အကယ်စင်စစ်မုတ်ဆိုးကြီးကြော်ကွင်းနဲ့လည်းကောင်းเนาะတည်တတ်သောအနာနဲ့လည်းကောင်းတင့်ကိုခင်းလို့စီတော်မူပြီစာလံချက်မှာဖော်ပြထားတယ်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ဆုံးအနေနဲ့ဒါအတောင်တော်အောက်မှာဖျားစင်ကွယ်ကာခြင်းဂရီရောเนาะဖျားစင်ကျွန်တော်ကွယ်ကာခြင်းလည်းပေးပါတယ်เนาะဥပမာအဖြစ်တော့များစွာရှိပါတယ်တိုင်းนี่ลွားนี่เนาะจะตั้วในเนี่ยมาကျွန်တော်ตะคุกๆที่ไข่มาဆိုရင်ဒါกวยกาဖို့အတွက်တိုင်းนี่ช้าๆนี่อยู่ตั้วပါယနေ့ကျွန်တော်ပြည့်มาပါလုံးဝင်อยู่တဲ့
ဒါဂျဲတွေစစ်သားတွေသူတို့ရဲ့လုံခြုံရေးအတွက်နော်ဒိုင်းနေတော့မှာကာသွားတယ်ဆိုတော့ကျွန်တော်ပြပါဒီနေ့ကျွန်တော်တို့ရဲ့အကာအကွယ်ရလဲဖျားသခင်ကိုကျွန်တော်ကာကွယ်ဖို့ကာကွယ်ဖြစ်ခံယူပြီးတော့ဘဝမှာရှောက်လန်းဖို့ဖြစ်ပါတယ်တရိတ်ဆန်နေတော့မှာနော်ကျမကြီးကအချက်ကလေးတွေကိုကာကွယ်တဲ့ပုံစံအားလုံးဖြစ်ဦးမှာပါနော်တရိတ်ဆန်ကတော့မှာတရိတ်ဆန်နော်မိခင်ကြီးကတော့မှာသူ့သားသမီးတွေကိုချစ်ပြီးတော့ကာကွယ်တယ်လို့ဒီနေ့ဖျားသခင်ကလည်းသူ့ဖန်ဆင်းထားတဲ့လူသားတွေကာကွယ်ပေးမှာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်ရှင်ရတဲ့အချိန်မှာလဲကျွန်တော်တို့မတိလိုက်တဲ့အချိန်ကျွန်တော်တို့မတိလိုက်တဲ့အရာရာဟာဘုရားသခင်ကျွန်တော်တို့ကွယ်ကားပြီးပါပြီ။ဘုရားခင်ကျွန်တော်တို့အချိန်များစွာကွယ်ကားခဲ့ပြီးပါပြီ။ဒီနေ့ယုံကြည်သူတွေအားလုံးလည်းတက်တာမှာဘုရားရဲ့ကွယ်ကားခြင်းကိုများစွာကြုံမှုမှာပါနော်။ဘုရားရဲ့ကောင်းမြတ်ခြင်းကိုလည်းများစွာကျွန်တော်တို့ခံစားမှုမှာပါ။ဒီနေ့တက်တည်ခံလိုက်ပါပြီ။နော်တက်တည်ခံဖို့အစ်စ်တစ်တပံပြန်လည်စဉ်းစားလိုက်ပါနော်။ကျွန်တော်တို့ဘဝအသက်တာမှာဘုရားရဲ့ကွယ်ကားမှုဘယ်လောက်ထိကျွန်တော်တို့ခံစားခဲ့ရပြီးပြီလဲ။ကျွန်တော်တို့မတိမမြင်လိုက်တဲ့အချိန်ကျွန်တော်တို့ကွယ်ကားခြင်းအရာကိုဘလောက်နဲ့ဘလောက်ထိကျွန်တော်ခံစားခဲ့ရပြီလဲဆိုတော့ပြန်လဲပြီးတော့တတိယပြီးတော့လာမယ့်နေ့ရက်အတွက်ကျေးဇူးတော်ချီးမွမ်းလိုက်ပါမိတ်ဆွေတို့တင့်အတွက်ဘုရားသခင်ကောင်းဆုံးသောအရာပြင်ဆင်ပေးမယ်ဆိုတဲ့အကြောင်းကိုဒီနေ့ကျွန်တော်ဒီမှာလေ့ကျင့်ဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အားတဲ့အချိန်မှာဒီ90တခုမြောက်သောစာလံကိုဖတ်ယူခြင်းအဖြစ်ဒီတနေ့တာခွန်အားယူစေခြင်းပါတယ်မိတ်ဆွေဒီနေ့ကြားလာသူယုံကြည်သူမိတ်ဆွေတုံးကြောက်ခြင်းစိတ်တိုင်းပေါ်တွင်လူတို့ရဲ့ကြံစည်မမီနိုင်သောဖျားသခင်ထံမှလာသောညီတဲ့ချင်းချမ်းမာခြင်းများအတိတ်ကရရှိပိုင်ဆိုင်နိုင်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းမေတ္တာပို့သရင်အားလုံးအပေါ်မှာဖျားသခင်ကောင်းချီးပေးပါစေ